Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အရင်ဖြစ်မှာ strike 3လချင်းထိထားပါတယ်ဒီ page နာမည်နားမလဲပဲသူရဲ့ page မှာဘလို့အမှားမျိုးလုပ်ခဲ့မိတယ်ဘလို့ content မျိုးတင်ခဲ့မိတဲ့အတွက်ကြောင့် page quality အရင်ဖြစ်သွားခဲ့တဲ့ဆိုပြီးဒီနေ့ဒီ video အားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်အကယ်လို့လူကြီးမျိုးတို့ page မှာလည်းအခုလိုအတိုင်း strike TV page quality အရင်ဖြစ်နေဆိုရင်ဒီ video ကြည့်ပြီးမှကိုယ်တိုင်ဖြစ်ရှင်းသွားလို့ရတယ်ဒီ video မှာအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဒီမှာတစ်ချက်ချင်းမှာဆို strike က3လချင်းထိမှာ page quality အရင်ဖြစ်သွားခဲ့တယ်ဒီ page မှာနောက်ထပ်တစ်ချိန်မတိနားလည်းပဲ copy post copy content တင်ခဲ့မိတဲ့အတွက်ကြောင့်မို့ strike နောက်တစ်ချိန်ပြန်လာခဲ့မယ်တစ်ချိန်တစ်ချိန် strike ထိတော့ခဲ့မှာဆိုရင်ဒီ page ကဒီနားမှာ has been unpublished has been delete ဆိုပြီး post နဲ့အပိုင်းဘာညာပိတ်ထားဖို့နိုင်တဲ့အတွက်ကြောင့်မို့ active queue စိုက်ဖို့လိုရပါတယ်ဒီ page မှာ strike ထိမှာအခုလိုအနည်းငယ်ဖြစ်သွားခဲ့ပြီဆိုရင်ဒီ page မှာတစ်ချက်ချင်းမဆိုရင် grow at risk ဆိုပြီးဖြစ်သွားခဲ့တယ်ပြီးလို့ရှိရင်သူရဲ့ partner monetization လည်း register monetization ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ grow at risk နဲ့ပတ်သက်ပြီးကျွန်တော်ရှင်းပြပေးမယ့်အတွက်ကြောင့်မို့ဒီလိုကျွန်တော်တစ်ချက်ထောက်ပြပေးမယ်ဖြစ်ပါတယ်ဒီမှာတစ်ချက်ချင်းမဆိုရင် star မှာချက်ချစ်ခဲ့ဖြစ်မှာ page not recommendation ဆိုပြီးဖြစ်သွားခဲ့တယ်အခုလိုမျိုးဖြစ်သွားခဲ့ပြီဆိုရင်ကျွန်တော် page မှာ post အသေး content အသေး blog တွေလူအများစီအောင်ရောက်ပင်ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကျွန်တော် reach rate management ကျသွားခဲ့တယ်အကယ်လို့ page ကနေဇေယောနဲ့ page တစ်ခုဆိုလဲဇေယောစီကိုကျသွားခဲ့တယ် customer ကျသွားခဲ့တဲ့အတွက်ကြောင့်ဒီဥစ္စာပြန်ပြီး customer ပြန်တက်လာအောင်လူတက်လာအောင်ဘယ်လိုပြပြင်သွားရမလဲ live လွှင့်ပြီးသွားတဲ့ခါမှာအဲ့ဒီ live တွေမှာ viewer တွေတက်လာအောင်ဈေးဝယ်တွေပြန်တက်လာအောင်ဘယ်လို setup လုပ်ပြီးသွားရမလဲဆိုပြီးဒီနေ့ဒီအားလုံး practically လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်အဲ့တော့ကျွန်တော်ဒီ violation detail တစ်ချက်ထောက်သွားမှာဒီ page နာမသိနားမလဲဘယ်လို post တင်ခဲ့ပြီးတော့ကျွန်တော်အခုလို strike ထိတော့ခဲ့တဲ့ဆိုပြီးအားလုံး live proof အနေနဲ့ကျွန်တော်ပြပြပေးမယ်အတွက်ကျွန်တော်သူရဲ့ page home ကိုတစ်ချက်သွားလိုက်ပါမယ်အခုလိုကျွန်တော်သူရဲ့ page home ရောက်လာခဲ့ပြီကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မှဆိုရင်ဒီ page နာတင်ထားဗီဒီယိုကျွန်တော်တစ်ချက်ဖွင့်ကြည့်တဲ့ချိန်မှာသူတင်ထားဗီဒီယို original ဗီဒီယိုဖြစ်တဲ့ diamond ဒီဗီဒီယိုမှာနောက်ခံတချင်းထည့်ပြီးမှသူတင်တော့ခဲ့တဲ့အတွက်ကျွန်တော်ဗီဒီယို original ဖြစ်တဲ့အတိုင်းပဲနောက်ခံတချင်းတစ်ဆင့် copyright လာပြီးမှ page မှာအခုလိုမျိုး strike တွေထိတော့ခဲ့တဲ့အတွက်ကြောင့်ကျွန်တော် page မှာဗီဒီယိုတင်တဲ့အခါမှာ original ဗီဒီယိုလုပ်ပြီးတင်တဲ့အရင်ကောင်းတဲ့ဒါပေမဲ့ဗီဒီယိုလုပ်တဲ့အခါမှာနောက်ခံတချင်းထည့်ပြီးတော့လို့မရပါဘူးနောက်ခံတချင်းထည့်ပြီးတော့မှဆိုရင်ကျွန်တော် page မှာအခုချက်ချင်း copyright မလာပြီမဲ့အနည်းနဲ့အမြန် view နည်းနည်းရလာခဲ့ပြီးအချိန်နည်းနည်းရလာခဲ့ပြီးဆိုရင်ကျွန်တော် page မှာ strike ထိပြီးမှအနည်းအောင်ဖြစ်သွားခဲ့တယ်ဒါမှမဟုတ် page မှာပြတ်သွားနိုင်တဲ့အတွက်ကျွန်တော် page မှာတချင်းနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးအဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မယ်ဆိုဒီမှာတစ်ချက်ကြည့်မယ်ဒီ page မှာတင်ထားဗီဒီယို original ဗီဒီယိုဖြစ်တဲ့ diamond တူကဗီဒီယိုတစ်ပုတ်လုပ်ပြီး TikTok မှာသွားပြီးတင်တဲ့အဲ့ TikTok ကဗီဒီယို download ဆိုပြီး page မှာလာတင်တဲ့အတွက်ကြောင့်အခုလိုမျိုး error လေးတက်သွားခဲ့တယ်အဲကြောင့်ကျွန်တော် page မှာဗီဒီယိုတစ်ပုတ်လုပ်ပြီးဆိုရင် original ဗီဒီယိုတစ်ပုတ်လုပ်ပြီးဆိုရင်အရင်ဆုံး page မှာတင်လို့ပြီးသားခဲ့ပြီးဆိုမှအဲ့ဒီဗီဒီယိုအခြား social media မှာသွားပြီးတင်လို့ရတယ်အခြား social media မှာတင်ပြီး air တစ်စစ် download ဆွဲလိုက်ပြီးဒီ page မှာလာတင်မှဆိုရင် copyright ဖြစ်ပါတယ်ခင်ဗျာနော်ဒီမှာဆိုရင် TikTok logo လေးတွေပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးဖြတ်ပြရမယ်ဒီ page owner ကျွန်တော်ပြပြချင်မှာဒီ page owner အခုမှနားလေသဘောပေါက်တဲ့ကျွန်တော်ဒီဥစ္စာပြပြချင်းသူအားလုံးလုပ်တော့မှာပေါ့နော်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်လို့ဒီမှာတစ်ချက်ဒီဥစ္စာကကိစ္စမရှိရမှာဒါကြောင့် reaction ပေါ်တယ်ပြီးတော့ခဲ့တယ်သူတို့ KDP တချင်းနဲ့သူတို့ဆိုတဲ့တချင်းနဲ့ miss ဖြစ်ပြီးတော့ခဲ့တယ်ကျွန်တော်ဒီဥစ္စာတော့အောင်တယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မယ်ဒီဗီဒီယိုဆိုလို့ရှိရင်သူကိုယ်တိုင်လုပ်ထားတဲ့ original video ဖြစ်တယ်ဒီမှာလည်းနောက်ခံတချင်းတစ်ဆင့် copyright ထိတော့ခဲ့မယ်နောက်ခံတချင်းထည့်ထားဒီဗီဒီယိုလေးဖြတ်ပြရမှာပေါ့နော်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားကြည့်မယ်ဆိုလို့ရှိရင်ဒီ page မှာထုံးနည်း၎င်းပဲတင်ထားတဲ့ content နဲ့အားလုံး original content ဖြစ်တဲ့ဒါပေမဲ့နောက်ခံတချင်းတစ်ဆင့် copy ဖြစ်တော့ခဲ့တဲ့ TikTok မှာလုပ်ပြီးတင်တဲ့ဗီဒီယို download ဆိုပြီးဒီ page မှာလာတင်တဲ့အတွက်ကြောင့်မို့အခုလိုမျိုး page quality အမြင်ဖြစ်တော့ခဲ့တဲ့ error နဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးနောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုလို့ရှိရင်တော့သူ page မှာတင်ထားတဲ့ဥစ္စာကိုသူကိုယ်တိုင်ပြန်ပြီးမှသူ page မှာ sharing လုပ်တယ်ဟိုးအိမ်တော့လွန်ခဲ့တဲ့5-10ရက်ကတင်ထားတဲ့ content ကိုသူ page မှာပြန်လာပြီးနောက်တစ်ချိန်ပြန် sharing လုပ်တဲ့အတွက်ကြောင့်မို့ဒီ page ကဘာဖြစ်နေမှာလဲ page မှာတင်တဲ့ content ကိုအခြား group မှာ share လုပ်လို့မရပါဘူးအခြား group အခြား page အခြား profile မှာတင်ထားတဲ့ content ရဲ့ link တွေဒီမှာလာပြီး share လုပ်လို့မရဘူးဒီ page မှာအိမ်တော့တင်ထားတဲ့ content ကိုပြန်ပြီးမှ refresh ပြန် sharing လုပ်လို့မရပါဘူးအဲ့လိုမျိုး sharing လုပ်ပြီးတော့မှဆိုဘာဖြစ်မလဲဆိုကျွန်တော် page မှာချက်ချင်း error မလာပြီမဲ့ကျွန်တော် page က not recommendation ဆိုပြီး page မှာ reach rate management ကျတော့ခင်ဗျအကယ်လို့ page ကနေဇေယောနဲ့ဆိုရင်လည်းအယောင်းဝယ်ပါညာကျတော့ခဲ့တော့ကျွန်တော် error နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအခုတစ်ခါမှလည်းဒီ page ဟိုနာမသိနားမလဲပဲတင်တဲ့အချိန်မှာသူရဲ့ page quality အများဖြစ်တဲ့သူကိုယ်တိုင်မသိဘူးဒါပေမဲ့သူရဲ့ page မှာဇေယောစုအရင်ကျလာခဲ့တဲ့အချိန်မှာဒီ page ကိုကျွန်တော်တိုင်ပြီးတဲ့အချိန်မှာသူ page ကိုကျွန်တော်စစ်ကြည့်တဲ့အချိန်မှာ page quality အများဖြစ်နေတယ်ပြီးလို့ရှိရင် page ကလည်း grow at risk ဆိုပြီး not recommendation ဖြစ်ပြီးမှသူရဲ့ page မှာတင်ထား content သူရဲ့ page မှာတင်ထား content နဲ့အမားတွေအများများတဲ့အတွက်ကြောင့်ပေါ့နော်ဒီအမားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှဒီ page မှာ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ post တင်တဲ့ content တင်တဲ့5-6ဖို့ပြည့်သွားခဲ့ပြီဆိုအဲ့ဒါမှတစ်ဆင့်ကျွန်တော်ဒီ page ကို request review တင်ပြီးတွားရမှာပေါ့နော်နောက်တစ်ခုကျွန်တော်ဒီတက်ပုံကြည့်မှဆိုရင်ဒီတက်ပုံသူ copy တက်ပုံတင်ထားပါဘောအခုလိုမျိုးကျွန်တော် copy တက်ပုံနဲ့ပတ်သက်ပြီးတင်လို့မရအကယ်လို့ကျွန်တော်ကအခြား social media မှာသုံးပြီးတော့တက်ပုံတွေအခြား social media မှာတင်ပြီးတော့ reuse လုပ်တဲ့တက်ပုံတွေ
ပြန် download ဆိုပြီးကို page မှာတင်နေဆိုရင်အဲ့ဓာတ်ပုံတွေ download ဆွဲလိုက်ပြီးနည်းနည်းလေး crop လုပ်ပြီးမှဓာတ်ပုံပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တစ်ခုခုထင်ထင်ရှားရှားရေးထည့်ပြီး page မှာတင်လာမယ်ဆိုရင် reuse content repurpose content လုပ်ခင်ပါတယ် page မှာတစ်ခါတင်ပြီးဓာတ်ပုံနောက်တစ်ချိန်ပြန် download ဆိုပြီးပြန်တင်လို့မရပါဘူးတကယ်လို့အကြောင်းရင်းအမျိုးမျိုးကြောင့် stock ပြန်ပြီးတော့နောက်တစ်ချိန်ပြန်တင်ချင်တယ်ဆိုရင်ဓာတ်ပုံအသေးရိုက်ပြီးတင်ပါဒါမှမဟုတ်အဲ့ဓာတ်ပုံပဲပြန် download ဆွဲလိုက်ပြီးအခုနပြောတဲ့အတိုင်းနည်းနည်း crop လုပ်ပြီးမှဓာတ်ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တစ်ခု add လုပ်ပြီးမှထင်ထင်ရှားရှားလုပ်ပြီးမှ page မှာတင်ပါမယ်ဆိုရင်တော့ copyright ကလည်းလုပ်ခင်ပါတယ်ဒီ page မှာလည်းကျွန်တော်တို့ဒီ phone နဲ့ဘယ်လို edit လုပ်ပြီးတွားရမလဲဓာတ်ပုံနဲ့ပတ်သက်ပြီးဒီ copyright video တွေ copyright လုပ်ခင်ဘယ်လို edit လုပ်ပြီးတွားရမလဲဆိုပြီးမှဒီ page မှာကျွန်တော်အားလုံး video နဲ့အသေးစိတ်ရှင်းပြရဆိုပြီးဒီ page မှာအားလုံးနားလည်သဘောပေါက်ပြီအခုဒီ page နဲ့ content copy content နဲ့ပတ်သက်ကျွန်တော်အားလုံးဖြတ်ပြီးမှဒီ page အားလုံး setup လုပ်ပြီးတွားမယ် part 2 video မှာကျွန်တော်ဒီ page quality အညီအောင်နဲ့အစင်းအဖြစ်အောင်ဘယ်လို request save တီးပြီးတွားရမလဲဆိုအားလုံး practically လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီ page ကို add reach page not recommendation အခုလည်းကျွန်တော်ပြောတဲ့တိုင်းအဲ့ဒီ content လေးတွေဖြတ်ပြီးတွားခဲ့ပြီးဆိုရင် content edit တင်ပြီးတွားမယ်ဆိုလို့ရှိရင်ဒီဥစ္စာ automatic ပြန်မဒီ start ချက်ပြပြီးတော့ not recommendation ပြပြီး recommendation ဖြစ်လာခဲ့မယ် page quality အချိန်နဲ့စောင့်ပြီးတော့ပြန်ပြီး save လုပ်ခဲ့မှာပေါ့ request save တင်ပြီးအချိန်နဲ့စောင့်ပြီး save လုပ်ခဲ့မယ်အခုလိုမျိုးကျွန်တော် page မှာ start ပြသွားခဲ့ပြီးမှကျွန်တော်ဒီမှာဆို recommendation ဖြစ်သွားခဲ့ပြီးဆိုရင်ဒီ page မှာ post edit content edit တင်ပြီးတော့မှဆိုရင်လူအများစီကိုရောက်ပြီးမှ reach engagement တက်လာမယ်ဒီ page နဲ့ follower မဖြစ်တဲ့အခြားလူတွေရှိရတယ် Facebook က suggest အနေနဲ့ပို့ပေးတယ်ဒီ page မှာတင်တဲ့ content နဲ့ related ရှိတဲ့လူတွေကို Facebook တင်မှာ automatic ပို့ပေးတဲ့အတွက်ကြောင့်ဒီ page မှာရှင်းသက်ပြီး follower edit တွေတိုးလာမယ် engagement edit တွေတိုးလာပြီးတရားဝင်အားလုံးအဆင်ပြေလာမယ်ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်လူကြီးမျိုးတို့လည်းအားလုံးနားလည်သဘောပေါက်မယ်နေမယ်အကယ်လို့သိချင်တဲ့ဘာသာရှိရင်လည်းအပေါ် Viber နံပါတ်တစ်ဆင့် contact လုပ်ပြီးမြင်နေတယ်တင်တဲ့မှာတက်ချင်တဲ့ဆိုရင်လည်းအပေါ် Viber နံပါတ်တစ်ဆင့် contact လုပ်မှစမ်းနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်